tasul kubani kuga barna sex sex more tu ya tamen in the tenen song sex sex more sex sex more need to me so zero my hero everyone can be zero to hero hey hello mingla ba Wow, macam macam sih dalam mesumnya. Alah, mingguan aku mian, awam mesu lu, nampak sari di, mian mian ni ialah bicara macam mian. Okay, wah ini apa yang macam sih dari alam ni? Ini wow, macam macam sih dari alam ni. Mingguan aku sudah video nukon serta barai MC dua le, laku dan cecair caca barai. Tiada ceru ya di lah, cecair. Oh, okay, cuman lu mana mula ni visro, ikhlas lah. ไม่ใช่แน่ดูเสียไอ้ไม่ใช่แน่ดูเสียไอ้ไม่ใช่แน่ดูเสียไอ้เฮ้ไอ้ใช่แน่ดูไม่ใช่เนาะไอ้ยันโดนจับมาเลยโอเคมาดาซิงปรมาอุโซงที่ยงโง่ปิญญาลาตินเนี่ยดูดิแต่เช้าเราเล่าทางเวจีบากมีอ่ะปรมาอุโซงโอ้แล้วเขาตั้งใจจะมาเลยอันนี้อายุเป็นเนาะน้ำมาเลยทำมาวิดีโอลานีจับมาวิอันนี้อายุเป็นปิญญาลาตินเนี่ยดูดิอันนี้อายุเป็นว่าผมโดนจับมาเลยอันนี้อายุเป็นชินีบี Tini mesti lu, bawa pion le cino labi do aku yang jual homo. Tini di akhirnya aku yau bi suri ka mesti ye bawa pion sura cino dia agam jauh ye barek mian. Ah, nol le mesti lu ye nunga elmu nanaun le ni aga ni video setting kere tu dia web sih barek. Cino ni mega ro si alin lu kubarek. Cino aku gulu mu ajan ama tu cak kau mu ne aku yang kau ne. Tapi ni mah wuwe sih barek mian. Ablang dia lakau dan jadi caj barek. Okay bah. Cuma ye ni biasa lor. Telah aku bangun setiap baca wing wing yasi pasai dari Blue Diamond Grand ini yarusi. Masulah wing wing berapa kamera? Abang ni ni biasa tu ni macam ciri dia mana? Di ni mesir aku cuma sesama komuni ye sekarang mahu pelau sim sim surau mesir lawi dia pergi apa? Mesir alam ni tengi bodoh sendiri pergi lah kamera. Kalau dia komuni mah komuni cang pelau kau ni tima ya me. Hoda mana? Yang biro malu ni lila bi malu. Hari no, ada cina kau orang sesama komuni canggu, lila kere tu dia pide, lung kere tahun ni kah cina kah Thailand kah mata, mana ni salah kah salah lau layau video lokai na, ni salah lau dia buat jangan lah kamyah, kau main lau lama buat jangan lah mana, dah cakap mulu cina online kah video di sesama siwa gua tuh si kere cima, sesama udang tuh orang yang bawa lah kamyah, bawa bawa mati dah, dah cakap mulu cina kau orang gua jah yang mah, aku lom juga layau video lila ini mah. Komuni mah awam ini ada tu, amnya ibu cina tu si gede kamyah. Macam mana tu ya Allah? Sasa mau komuni ada ke si mesi? La malabur ada semua tu, faham mana? Ada koran yang ni, apa nama uzon ini? Yang cium mu ya Allah kamyah. Lurai, lawai ni esra ada cina main dua gede. Pih, ye sekai mahu dia accha deh gua cina tu si gede apa dia? Sasa mau komuni mah wen ya Allah kain deh. Lasi mahu terus ye, tahun ni jauh deh mata lagu, tapi yang gua pas rawung gua yasi panjang gede biro. Nee salah kata warga yang tua lomnya nange baik kamyah. Komuni ada kau ni, no. Tapi mesra juga di komuni apa nak di kau ni sahaja. Pobi lo tiba ye cide, hobi no. Di ni mesra bahalol lo ni dah lo ceram tiba. Di ni kena, kena ni papa la resi wai dia amnya ayam sih la kamyah. Mesra lo atap mewan jauh ni, belu lo ni bila. Mesra ye bawa ye cie tua ama kanjat si bila. Mesra pihon dua cie. Lepas lo dia lo ga ama kanjat si la. Anak ama papi lam le tua lo ya la. Baca lo mesra tu mian kain lo ni lo mana kamyah. Ada cuman apa? Tumia kain na, lusi amlu bene. Kau mah, lalu lusi pembeli, mesti rumah. Amnya ai idea ni mesti. Hodeo. Di ni ke mana soalnya? Awam ini siwa ini amnya ai beli lagi lagi amnya. People do Google ro, mesti rumah cabu jala. People matau ni tu si la. Baca orang tau na le suro. People ka lurai dua simpi de. Hodeo. Lurai dua simpi de, lurai dua kain ni de. Dah jauh mulu people go lurai tau cara pi de. Ada people tau ni ka mah? People tau ni tu le simpi biu la. Biade, pihok tahun ni tu le asam biade, pihok ko ti tahun ni tu asam biu lah kamyah, biade. Tadi amu lo pihok tahun ara, tahun ni tu asam bi apa sih dah dua, jaga ni ni cecah biade, di lomu alu de siwa iya awmi ni jare. Di ni ke masa iya kamyah yang siu lah. Aka ke biade nari cunglaran kamyah, cunglaran lagi lom de alu galah, pobi lo solar eh, pob asam bi lah esam siu. Tadi cuchu alu de biade amu hau lah. Lengkap ada COVID 19 China soalnya, cuchu alu deh piu bilam jemaah ibian doa ada tu mesti lah. Enak balu leh suruh, bawa ama kanjat si dia alu deh gum, alu dah alu.
ဒါပေမဲ့လည်း Facebook လိုမျိုး Google လိုမျိုးကျွန်တော်တို့လုံးရှင်းပေးမယ်လေကျွန်တော်တို့မှတီထွင်နိုင်မှုစွမ်းအားတွေရှိလားမရှိဘူးသူတို့က idea တွေကောင်းတယ်လေဒါပေမဲ့မိတ်ဆွေကမအောင်မြင်ချင်ဘူးလားအောင်မြင်ချင်တယ်အောင်မြင်ချင်ပေမဲ့လည်းမိတ်ဆွေတို့ကိုလက်ရှိလုပ်နေတဲ့အလုပ်ကမအောင်မြင်နိုင်ဘူးဖြစ်နေတယ်ဒါပေမဲ့မိတ်ဆွေတို့ဘယ်နိုင်ငံဘယ်ဒေသဘယ်နေရာဘယ်အလုပ်ပဲလုပ်နေပါစေအောင်မြင်ချင်တယ်ဆိုရင်မိတ်ဆွေတို့အောင်မြင်သူတွေဘယ်လိုတွေးလဲတွေးနိုင်ရင်ဘဝပြောင်းလဲတယ်ခင်ဗျာဒါဆိုရင်ဒီနေ့အောင်မြင်တဲ့သူတွေဘယ်လိုတွေးလဲဆိုတာမိတ်ဆွေမသိကြဘူးလားโอเค slide slide မသွားဘူးเนาะโอเคကျွန်တော်ကဆက်သွားမယ်မိတ်ဆွေက slide ကိုမကြည့်နဲ့ကျွန်တော်ရဲ့အတန်နားထောင်ပြီเนาะ slide ကတော့မှခက်ခဲဖြစ်နေလို့ရလားဟာတေချာလေးနားထောင်ပြီမယ်ကျွန်တော်ပြောတာနားလည်လားခင်ဗျလက်ခုပ်တန်ကျဲလေးကြားကြပါတယ်โอเคဒါဆိုရင်ဒီနေ့အောင်မြင်တဲ့သူတွေဘယ်လိုတွေးလဲဆိုတာကိုမိတ်ဆွေရှင်းပြပေးမယ်အောင်မြင်တဲ့သူတွေဆိုတာကျွန်တော်အတွေးမဟုတ်เนาะအောင်မြင်တဲ့ကျွန်တော်တက်ရင်အောင်မြင်တဲ့သူတွေကမ္ဘာကျော်ဆရာကြီးဆရာကြီးရောဘတ်ကီယိုဆာကီကြားဘူးလားခင်ဗျာအမေရိကန်တမရဟောင်းဒေါ်နန်ထွအောင်ကြားဘူးလားသူတို့ဆိုရင်တန်းတန်းရှိပြီးအောင်မြင်နေကြသူတို့ဘယ်လိုတွေးလဲဆိုတော့လူတယောက်မှာတဲ့ဘဝက2မျိုးရှိတယ်ဘယ်နှမျိုးလဲ2မျိုးဒါပေမဲ့ကိုယ်မှာဘဝ2မျိုးပဲရှိတယ်ဟုတ်တယ်ဟုတ်ဒါပေမဲ့သူပြောတာ2မျိုးဒါအောင်မြင်တဲ့သူတွေပြောတာဘယ်လိုဘဝမျိုးတွေလဲဆိုတာကိုနားထောင်ကြည့်ပထမဦးဆုံးနဲ့ဘတ်တိဘွားကတော့ကျွန်တော်တို့ငငယ်လေးတုန်းကပညာသင်တယ်လူတယောက်ပညာသင်အသက်20လောက်ဆိုလို့ရှိရင်အဲ့လူကဘွင့်ရောက်ပြီဟုတ်တယ်ဟုတ်ဘွေရပညာတဲ့အလုံးမလုံးရင်ထမင်းစားရပါမလားမရပါဘူးဘွေရပညာတဲ့အစိုးရဝန်ထမ်းဖြစ်သွားပြီဆိုရင်အလုံးလုံးတယ်ចောင်းဆရာဆရာမတွေအစိုးရဝန်ထမ်းဆရာဝန်တွေစသဖြင့်မလုပ်ဘူးလားမလုပ်ပါဘူးလုပ်တဲ့အခါမှာအနှစ်40လောက်ထိသူအလုံးလုံးတယ်ပညာသင်တာကအသက်20အနှစ်40ဆိုတော့ဘာလို့ဖြစ်သွားလဲ60လောက်ဆိုရင်သူအနေနဲ့ခါကုန်းကုန်းအဖိုင်အဖိုးကြီးဖြစ်မသွားဘူးလားမဖြစ်ပါဘူးအစိုးရကအလုံးခံသေးလားမခံပါဘူးပင်စင်စားခွင့်ဆိုပြီးတော့ဘယ်နှစ်လောက်ပေးတယ်ထင်လဲ9နှစ်ဒါကိုယ့်ရဲ့အဖိုးဖိုင်တယ်ရှိလိမ့်မယ်နော်9နှစ်လောက်နေနဲ့ဆက်ပြီးတော့ရသေးလားမရတော့ဘူးဒါဆိုသူတို့ရဲ့ဘဝမှာ9နှစ်လောက်လေးပဲနားရတယ်အဲ့ဒါဟာဘွဲရပညာတတ်မှန်လားခင်ဗျဒါဆိုရင်ဘွဲမရတဲ့သူပညာမတတ်တဲ့သူဆိုလို့ရှင်ဘယ်လိုလုပ်မလဲနားနေခွင့်ရှိပါမလားမရပါဘူးတတ်တက်လုံးလုံနေရမှာမှန်လားခင်ဗျဒါဆိုမိတ်ဆွေတတ်တက်လုံးအလုံးလုံရှင်လားအလုံးလုံရင်လည်းသေသွားခြင်းလားခင်ဗျဒါဆိုရင်မိတ်ဆွေတို့မှာအခွင့်အရေးတစ်ခုရှိတယ်နောက်ထပ်ဘဝတစ်ခုမိတ်ဆွေတို့လက်ရှိရောက်နေတဲ့အတက်ကနေပြီးတော့ဘလောက်လဲတော့ကျွန်တော်မသိဘူးမိတ်ဆွေတို့အခုလက်ရှိအတက်ဘလောက်လဲတော့ကျွန်တော်မသိဘူးလက်ရှိရောက်နေတဲ့အတက်ကနေပြီးတော့နောက်ထပ်9နှစ်လောက်ကြိုးစားမယ်ဘယ်နှစ်လဲ9နှစ်မိတ်ဆွေတို့ရဲ့ဘဝကိုအနှစ်40ပြောင်းလဲမယ်လုံရှင်လားခင်ဗျအဲ့လိုမျိုးလုံမျိုးလက်ရှိမိတ်ဆွေတို့အတက်ဘလောက်လဲကိုယ့်ဘဝကိုစိတ်ထရရည်တွဲကြည့်လိုက်နောက်9နှစ်ဟာကျွန်တော်ဆိုရင်လက်ရှိအတက်20ကျော်ရနေနော်9နှစ်အဲဒီလိုမျိုးပေါင်းမို့မိတ်ဆွေတို့လည်းအဲ့လိုမျိုးပဲပေါင်းလို့ရလားဒါဆိုရင်ကိုယ်ဘယ်နှစ်နှစ်မှအောင်မြင်မလဲခံမှန်းလို့ရပြီလားခင်ဗျအဲ့ဒါနောက်ထပ်ဘိုးဖြစ်တယ်မကောင်းလားကောင်းတယ်ဒါဆိုရင်မိတ်ဆွေတို့ကအဲ့လိုမျိုးဘိုးမျိုးကိုလိုချင်ပေမဲ့လေဘာအလုပ်တွေလုပ်ရမလဲမိတ်ဆွေတို့သိဖို့မလိုလားမသိပါဘူးကဘာပေါ်မှာတော့အလုပ်ကိုင်းတွေအများကြီးမရှိဘူးလားခင်ဗျမရှိပါဘူးကဘာပေါ်မှာအလုပ်ကိုင်းတွေအများကြီးပဲရှိတယ်ကဘာပေါ်မှာအလုပ်ကိုင်းတွေအများကြီးရှိတဲ့ဆဲမှာစာရေးဆရာကြီးရောဘတ်ကီယိုဆာကီရေးသားထားတဲ့စင်းရဲပီပီချမ်းသာပီပီစာအုပ်ထဲမှာသူကဘယ်လိုပြောပြပေးထားလဲဆိုတော့အလုပ်ကိုင်းတွေအများကြီးရှိပေမဲ့တဲ့လူတယောက်မှာဝင်ငွေက2မျိုးပဲရှိတယ်တဲ့မှန်လားခင်ဗျကြည့်ရမိတ်ဆွေတို့ပတ်ဝန်းကျင်မှာအလုပ်တွေအများကြီးပဲဒါပေမဲ့ဝင်ငွေတွေကလည်းတယောက်နဲ့တယောက်မတူကြဘူးနော်တချို့ကများများရတယ်နည်းနည်းရဒါပေမဲ့အဲ့ဒီဝင်ငွေတွေက2မျိုးပဲရှိတယ်တဲ့အထစ်အင်္ဂန်းဝင်ငွေနဲ့ passive အင်္ဂန်းဝင်ငွေတဲ့အထစ်အင်္ဂန်းဆိုတာပါတယ်ဆိုတော့ကျွန်တော်မိတ်ဆွေတို့မနာမနေအလုပ်လုံးမှရမယ်နားရင်ပတ်ဆက်မရဘူး passive အင်္ဂန်းဆိုတာကနားလို့ရတယ်ဘယ်လိုမျိုးနားလို့ရတယ်ဆိုအချိန်တိုင်းတာတစ်ခုတည်ဆောက်လိုက်ပြီးအောင်မြင်သွားပြီဆိုတတ်လုံးနားရတယ်ဒါဆိုမိတ်ဆွေကမနာမနေအလုပ်လုပ်မှာဒါမှမဟုတ်တသက်လုံးနားလဲရတဲ့အလုပ်ကိုလုပ်မလားအထစ်အင်္ဂါနဲ့ passive အင်္ဂါ A ကိုရွေးမလား B ကိုရွေးမလားဟမ် B ဆိုတာကတော့ passive အင်္ဂါပေါ့ဟုတ်တယ်ဟော Wow project မှာကြီးစုနေတဲ့တွေကရောဘယ်လိုဝင်ငွေမျိုးကိုရွေးမလဲမိတ်ဆွေတို့ရေးလာပေးကြမယ်ခင်ဗျဟုတ်ပြီဒါဆိုရင်အထစ်အင်္ဂါဝင်ငွေကိုဘယ်လိုလူမျိုးတွေပိုင်ဆိုင်ကြလာလဲဆိုရင်သူကလူလေးမျိုးနေတဲ့ခွဲကြလိုက်တယ် ESBI ဆိုပြီးတော့လူလေးမျိုးခွဲကြလိုက်တယ်အီးဆိုတာကတော့ employee တာမန်နေစာလကစားသမားတွေနေစာလကစားသမားတွေဆိုရင်အလုံးမလုပ်ရင်ပတ်စံမရတော့ဘူးမိတ်ဆွေတို့မနဲ့ပြအလုံးမစင်ဘူးပတ်စံရသေးလားမရပါဘူးဒါကြောင့်မလို့မနာမနေလို့ရတယ်ဒီမှာ as rotational search employee divide နိုင်စီးပွားရေးသမားတွေစပိညက်ဆရာတို့ဆရာဝန်တို့တို့ကကိုယ်ပိုင်စီးပွားရေးလုပ်လို့လည်းပတ်စံမရဘူးလားဒါပေမဲ့တို့တို့မှာကိုယ်ပိုင်အချိန်မရှိဘူးတို့အလုံးလုံးမှာပတ်စံရတာအဲ့ဒါကိုကျွန်တော်ကအထစ်အင်္ဂန်လို့ခေါ်တယ်နောက်တဲ့ b နဲ့ i b ဆိုတာကတော့ business owner ဒီနေ့ကိုယ်ပိုင်စီးပွားရေးလုပ်တဲ့သူတွေအထူးသဖြင့်ကျွန်တော်တို့7နေထိုင်းနိုင်ငံမှာနေတဲ့ဆို7နေဆိုရင်7ပိုင်ရှင်မိတ်ဆွေတို့မြင်ဘူးလား7ပိုင်ရှင်ဈေးရောင်းနေတာတွေ့ဘူးလားဒါပေမဲ့ तू ဟာ तू ဈေးမရောက်ပေမဲ့ तू မရှိတော့ပေမဲ့လည်း7ကြီးကလဲပတ်ပြီးတော့ तू အိတ်နေတာမှာပတ်ဆံရတယ်ရှင်းရှင်းပြောမယ် तू သေလားရှင်လားမသိဘူးဒါပေမဲ့ तू ရုပ်ဝင်ငွေကအများထဲမှာဝင်တာပဲအဲအဲ့ဒါကို passive income လို့ခေါ်တယ်
Now that I instruct our investor, you need me on the net. Pama, do be that to the Mizu Mimula. And our Yinchen Okore. Pama, do be that to the Amyati Yara, Yare, Amyati Gupiana, we are Yinni Mona Yine, Thura, investor, Pinyatati. ตะกูอติซอกพี่รอปัญญาตัดบวยยาริอปาวินคุณน่ะว่าลุงเงินริอกုံลงบ่เนาะตัวว่างวยเนี่ยคายล่ะตัวว่าตะแกชั้นตาซงตูดิเว้ยสักกันนายวินวินวินนี่แหละตูดิไอ้นี่น่ะมาปะสันยานี่แหละตูดินานี่เนี่ยปะสันยาเอ้าพัสซิอิงกันลูกขอเลยだซึ่งเมษรัวอะเทอิงกันเนี่ยพัสซิอิงกันมาหลุไดพัสซิอิงกันกูโหลจินะหรอล่ะใช่แล้วสิเลิกเลิกอย่าบ่มะล่ะไม่แล้วสิเลิกเลิกแล้วก็เมษรดิอีซรัวแอมพลอยีวินดันลงผิดเด้だซึ่งไอ้เลิกเลิกพัสซิอิงกันวินว
ုပ်တစ်ခုရှိတယ်အဲ့ဒါကတော့ network marketing စီးပွားရေးလို့ခေါ်တယ်ခင်ဗျာမိတ်ဆွေတို့အရန်ကန်ကောင်းပါတယ်ဒီနေ့ network marketing စီးပွားရေးအလုပ်ကိုမိတ်ဆွေတို့လာရောက်ပြီးတော့လုပ်ကင်ဝင်ရတာအရန်ကန်ကောင်းတယ် network marketing ဆိုလို့မိတ်ဆွေတို့ထူးထူးဆန်းဆန်းမထင်နဲ့ marketing ကစင်ကစဉ်းစားလာတာ marketing ဆိုတာနေ့စဉ်သုံးရပစ္စည်းတွေဝယ်သုံးဝယ်ဆလုပ်တယ်မဟုတ်လားအရာအလုံးက marketing မှာမိတ်ဆွေတို့ယဉ်နီးနေကြပဲ network marketing ဆိုတာကစားသုံးသူနဲ့ထုတ်လုပ်သူရဲ့ကြားမှာဂျားကန်အနေနဲ့ဓာတ်ရိုက်ချိတ်ဆက်ပေးတာကို network marketing လို့ခေါ်တယ်မိတ်ဆွေတို့အပြင်မှာပစ္စည်းတစ်ခုသွားပြီးတော့ဝယ်တယ်မိတ်ဆွေတို့တို့အခွင့်အလမ်းတွေဘာတွေပြန်ရခဲ့ဘူးလားဥပမာမိတ်ဆွေတို့သွားတိုက်ဆေးဒီနေ့ကုန်သွားပြီဟမ်ဒီနေ့အိမ်မာနေတဲ့သူတွေသွားတိုက်ဆေးတွေရေချိုးစက်ပြာတို့ကုန်ကန်ကြီးသူတွေတစ်ချက်လောက်လက်ထောင်ပေးပါဦးဟမ်ပုံမှန်ဆိုရင်မိတ်ဆွေတို့ဘယ်မှာသွားဝယ်လဲဟမ်နီးစက်ရဆိုင်မှာသွားပြီးတော့ဝယ်တယ်နီးစက်ဆိုင်မှာသွားပြီးတော့ဝယ်တာပတ်စံပြန်ရလားမရပါဘူးပတ်စံပြန်မရလို့မဝယ်တဲ့သူရှိလားမရှိဘူးဘလောက်ပဲပေးရပေးရလိုအပ်ဝယ်တယ်မဟုတ်လားမဟုတ်ပါဘူးတရာပေးရတယ်ဆိုပါစို့ဒါဆိုရင်အဲ့ဒီသွားတဲ့ဈေးကိုထုတ်လုပ်တဲ့စက်ယုံဆိုတာမရှိဘူးလားမရှိပါဘူးတရာကြပါမလားမကြပါဘူး50လောက်ပဲကြတယ်လीဒါဆိုကျန်တဲ့50ရကတော့ဘယ်ကိုပျောက်သွားလဲသိလားမသိပါဘူးကျွန်တော်တို့လည်းမတွေ့ဘူးဘယ်ကိုပျောက်သွားလဲလည်းမသိဘူးဘလောက်ပေးရပေးရလိုအပ်လို့ဝယ်တာပဲမဟုတ်လားဒါဆိုရင်အဲ့ဒီကျန်တဲ့90ရာခိုင်နှုန်းကဂျားကန်နေတဲ့ဝင်ဆောင်မှုပေးရတဲ့သူတွေပေးတာဘသူတွေကိုပေးလိုက်ရလဲဆိုရင်ကြော်ညာမင်းသားမင်းသမီးတွေကို20ရာခိုင်နှုန်းပေးရတယ်။ဘာကြောင့်လဲဆိုတော့ဒီ Twilight စကိုထုတ်လုပ်တဲ့ company ကသူ့ရဲ့ပစ္စည်းကိုကြော်ညာမင်းသားမင်းသမီးကြော်ညာပေးမှလူအများသိမှာလေ။ကြော်ညာမင်းသားမင်းသမီးရလဲ20ရာခိုင်နှုန်းယူတယ်။ပြီးရင်ကျွန်တော်တို့ကလက်ကားကနေတဲ့ဝင်ဆောင်မှုပေးတဲ့ကျွန်တော်တို့အများစေးယူတဲ့တရာစင်တို့ဘာလို့အများစေးယူတဲ့နေရာသိတယ်ဟုတ်။အဲအဲ့ဒီနေရာမှာဝင်ဆောင်မှုပေးတဲ့နေရာမှာတည်ယူပို့ဆောင်ကနေ30ရာခိုင်နှုန်း။ဒါဆိုရင်ဘယ်လောက်ဖြစ်သွားပြီလဲ။80ဟုတ်ပြီနီးစက်ရဆိုင်ဒီမှာ80နဲ့ရောက်လာတဲ့ပစ္စည်း80နဲ့ပြန်ရောင်းမလားမရောင်းပါဘူးတို့တို့လည်းအမျက်လိုချင်လို့ဈေးရောင်းတာပဲမဟုတ်လားမဟုတ်ပါဘူး20ရာခိုင်နှုန်းတို့တို့လည်းအမျက်ယူတယ်ဒါဆိုရင် customer ဆိုတော့မိတ်ဆွေတို့ရဲ့လက်ထဲကိုရောက်လာရင်ဘယ်လောက်ဖြစ်သွားပြီလဲမရောင်းပါဘူးစက်ရုံမှာဝယ်ရင်ဘယ်လောက်လဲမရောင်းပါဘူးတရာပေးရတာတန်လားခင်ဗျမရောင်းပါဘူးဒါပေမဲ့မသိတော့တော့တန်တာပဲဟုတ်တယ်မလားအခုလိုမျိုးတကယ် network marketing အကြောင်းသိသွားတော့တန်သေးလားမရောင်းပါဘူးဒါပေမဲ့ customer တွေကပေးနေရတာမိတ်ဆွေတို့မယုံဘူးဆိုရင်ကျွန်တော်မေးပြပေးမယ်အပြင်မှာဈေးရောင်းတဲ့သူနဲ့ဈေးဝယ်တဲ့သူဘယ်သူများလဲဝယ်တဲ့သူနဲ့ရောင်းတဲ့သူဘယ်သူများလဲဝယ်တဲ့သူစင်ရတဲ့သူနဲ့ချမ်းသာတဲ့သူကဝယ်တဲ့သူကစင်ရတာရောင်းတဲ့သူကချမ်းသာလားဆိုလိုချင်တာကရောင်းတဲ့သူကပို့ပြီးတော့ချမ်းသာနေကြတယ်မဟုတ်လားကျော်ညာမင်းသားမင်းသမီးတွေကျွန်တော်တို့လည်းချမ်းသာတယ်စက်ရုံပိုင်ရှင်တွေကျွန်တော်တို့လည်းချမ်းသာတယ်ဒါပေမဲ့ဝယ်တဲ့သူတွေကစင်ရနေကြတယ်ဘာကြောင့်လဲဆိုတော့မိတ်ဆွေတို့တစ်ခုဝယ်လိုက်တဲ့မှာတို့ကအမြတ်ရသွားလို့ဒါဆိုရင်မိစေရမိသားစုမိစေရပတ်ဝန်းကျင်တလောကလုံးဝင်တယ်ဆိုရင်တို့ဘယ်လောက်ထိချမ်းသာနေမလဲစဉ်းစားကြည့်။ဒါဆိုရင်မိစေတို့ကနေရာလေးပြောင်းပြီးတော့ပစ္စည်းလေးဝယ်သုံးစက်မဲ့50ရာခိုင်နှုန်းကနေ60ရာခိုင်နှုန်းထိပြန်ရမယ်မကောင်းလားခင်ဗျ။မှန်ပါတယ်။နေရာလေးပြောင်းပြီးတော့ဝယ်ရမယ့်နေရာကတော့ဆက်ဆက်မော်လို့ခေါ်တဲ့ကုမ္ပဏီမှာဖြစ်ပါတယ်ခင်ဗျ။မိစေတို့စားသုံးသူဘဝကနေပြီးတော့ကိုယ်ပိုင်စီးပွားရေးလုပ်ငန်းရှင်ဘဝကိုရောက်မယ်။ဒီလိုမျိုးမဖြစ်ရှင်ဘူးလား။ဖြစ်ရှင်ပါတယ်။အပြင်မှာဝယ်တော့ကတော့ဒီဇိုင်းကကျွတ်ကျွတ်အိမ်နဲ့အဖွာကြီးအာဆက်ဆက်ပုံမှာပြောင်းလဲဝင်လိုက်ဟောအလံလေးဖြစ်သွားအာမဖြစ်ရှင်ဘူးလားဖြစ်ရှင်ပါတယ်အာကျွန်တော်လည်းမဖြစ်ရှင်ဘူးလားဖြစ်ရှင်ပါတယ်ဒါဆိုရင်နေရာလေးပြောင်းပြီးတော့ပစ္စည်းလေးဝယ်သုံးယူမယ်ဟုတ်ပြီနော်โอเคဒါဆိုရင်ဆက်ဆက်မုံကုမ္ပဏီမှာဝယ်သုံးဆွဲရမယ်ဆိုတော့တချို့တော်တရားဒီလိုမျိုးကုမ္ပဏီတွေကလည်းပုံစံတူတွေအများကြီးရှိတယ်လို့မပြောဘူးလားဖြစ်ပါတယ်တူလားခင်ဗျဆက်ဆက်မုံကဘယ်သူနဲ့မှမတူဆက်ဆက်မုံပဲမှန်လားခင်ဗျမှန်ပါတယ်ဟိုကုမ္ပဏီနဲ့တူတဲ့ဒီကုမ္ပဏီနဲ့တူတဲ့မိတ်ဆွေတို့တခုပဲမေးမယ်ခင်ဗျတခြားကုမ္ပဏီတွေမှာမရှိတဲ့အတာကြာဆက်ဆက်မှုမှာလာရှိနေတယ်ခင်ဗျအဲ့ဒါပဲအကြောင်းမလို့ပြောချင်တာကဆက်ဆက်မှုကုမ္ပဏီမှာဘယ်လိုမျိုးအတာကြာရှိလဲ၃ချက်ရှိတယ်တေချာနားထောင်ကြည့်ခင်ဗျပထမဦးဆုံးနံပါတ်၁အချက်ကျွန်တော်ကုမ္ပဏီကိုလုပ်တော့မယ်ဆိုရင်ကုမ္ပဏီပိုင်ရှင်တွေကဘယ်လောက်ထိကောင်းမကောင်းသိဖို့မလိုလားကုမ္ပဏီပိုင်ရှင်၂ဦးရှိတယ်ပထမတဦးကဒေါက်တာစစ်ထွေးကရဲ့ချက်ဝန်ထမ်းလို့ခေါ်တယ်ထိုင်းပြည်ရင်စီးရီးယားစေယုံကြီးမှာပါရဂွေရရှိတာပြီးတော့ရုရှားဘူဒီစေယုံကြီးမှာနာနှကောင်းလေကြောင်းအထူးကူမန်နေဂျာဒါတယောက်ဖြစ်တယ်ဆရာဝင်ရိုးရိုးလူတော်မဟုတ်ဘူးเนา
ဒါဆိုဆရာဝင်နဲ့နဝမားကတ်တင်းနဲ့ဗာဆိုင်လို့လည်းမေးလိုက်မယ်ဆရာဝင်ဆိုပေမဲ့နဝမားကတ်တင်းအတွက်ကြုံ16နှစ်အထက်ရှိခဲ့ပြီးတော့သူ့ရဲ့ဝင်ငွေဆိုရင်2တန်းနဲ့8သိန်းဘတ်ထိရရှိခဲ့တဲ့သူတယောက်ဒီနေ့ဆက်ဆက်ဘုံကုမ္ပဏီဖွင့်လင်းလာခဲ့တာ7နှစ်ကျော်နေဆိုရင်26နှစ်ထက်ကျွန်တော်တို့မိတ်ဆွေတို့အသက်နေပါဒီအောင်မြင်မှုအတွေ့အကြုံရရှိထားတဲ့သူတယောက်ဖြစ်တယ်။မိတ်ဆွေတို့စီးပွားရေးလုပ်တဲ့အခါမှာအတွေ့အကြုံရှိတဲ့သူနဲ့လုံမလားအတွေ့အကြုံမရှိတဲ့သူနဲ့လုံမလားအတွေ့အကြုံနှစ်မျိုးရှိတယ်။အောင်မြင်တဲ့အတွေ့အကြုံနဲ့ကြာချုံတဲ့အတွေ့အကြုံမိတ်ဆွေတို့ကဘယ်လိုအတွေ့အကြုံရှိတဲ့သူနဲ့လုံရှင်လဲ။အောင်မြင်ခြင်းတဲ့သူဟာအောင်မြင်တဲ့အတွေ့အကြုံရှိတဲ့သူနဲ့လုံမအောင်မြင်မှာပေါ့။ကုမ္ပဏီပိုင်ရှင်ပတ်စံတစ်ခုလည်းရှိတာမဟုတ်ဘူးအတွေ့အကြုံကောင်းမှရှိတဲ့သူဖြစ်ပါတယ်ခင်ဗျာ။သူကိုယ်တိုင်ကနဝမားကတ်တင်းကုမ္ပဏီမှာအတွေ့အကြုံအများကြီးရှိတဲ့ဖြင့်ခေါင်းဆောင်ကောင်းအောင်မြန်မြန်စွာကိုလက်ရှိမှာသူကိုယ်တိုင်ကိုကြလက်ဆင့်ကမ်းပြီးတော့တင်ပြပေးတာမိတ်ဆွေတို့နဝမားကတ်တင်းမလုတ်တက်လဲသူတင်ပြပေးတယ်မိတ်ဆွေတို့လုတ်တက်လာမယ်ခင်ဗျဒါဆိုရင်မိတ်ဆွေတို့မကောင်းလားကောင်းတယ်ပြီးရင်ဆရာဝန်ရဲ့တငယ်ချင်းနောက်ထပ်တဦးရှိတယ်သူကတော့ငယ်တငယ်ချင်းကုမ္ပဏီကိုဖွင့်လှစ်ခဲ့တဲ့အချိန်မှာတငယ်ချင်းနှစ်ယောက်ဖွင့်လှစ်ခဲ့တယ်နာမည်ကတော့ CEO Mr. Nobki Niti Lewichi လို့ခေါ်တယ်ခင်ဗျကုမ္ပဏီတခုမှာ CEO ရေးမကြည့်လားCEO ဆိုတာစီမံခန့်ခွဲတဲ့သူကျွန်တော်တို့တခြားကုမ္ပဏီတွေမှာဆိုလို့ရှိရင် CEO ဝန်တန်းတွေပါတယ်ငားရတယ်မှန်လားခင်ဗျမှန်ပါတယ်ပိုင်ရှင်တဲ့ဝန်တန်းဘသူကအလုပ်ပေါ်မှာပို့ပြီးတော့ view ဆိုင်မလဲမှန်ပါတယ်ကုမ္ပဏီပိုင်ရှင်ကိုယ်တိုင်က CEO ဖြစ်နေလို့ပါပဲခင်ဗျမကောင်းလားကောင်းတယ် CEO ကရိုးရိုး CEO မဟုတ်ဘူးเนาะတကယ့်နိုင်ငံတကာမှာအောင်မြင်နေတဲ့ CEO တယောက်ဖြစ်တယ်စီမံခန့်ခွဲတဲ့နေရာမှာအရန်နဲ့မှကျွမ်းကျင်တဲ့သူတယောက် viewer တွေချမှတ်တဲ့နေရာမှာအရန်ကျွမ်းကျင်တယ်စင်သားကြီးမိတ်ဆိုတို့ကုမ္ပဏီတခုမှာ CEO ဟောတာမကောင်းဘူးဆိုရင်စီမံခန့်ခွဲမှုမကောင်းဘူးဆိုအဲ့ဒီကုမ္ပဏီကအချိန်မရွေးပြုတ်ကျသွားနိုင်တယ်အချိန်မရွေးကြာချုံသွားနိုင်တယ်တခုမိတ်ဆိုတို့မေးကြည့်မယ်ကိုပိ90အချိန်တုန်းကစက်ယုံတွေပိတ်ထားတယ်မိတ်ဆိုကြာဘူးလားကုမ္ပဏီတွေပိတ်ထားတယ်ကြာဘူးလားအလုပ်တွေပြုတ်ထားတယ်ကြာချုံသွားတာတွေအခုချိန်ထိနလန်မထူတာတွေကြာဘူးလားခင်ဗျဆက်ဆက်မို့ကုမ္ပဏီကအဲ့လိုမျိုးအခက်အခဲဖြစ်တဲ့ကိုပိ90အချိန်မှာရောင်းအားအများဆုံးဖြစ်ခဲ့တယ်ခင်ဗျအဲ့ဒါဟာအခက်ခဲကြားထဲမှာမဟုတ်လားခင်ဗျသူရဲကောင်းဆိုတာဘယ်အချိန်မှာပေါ်လာလဲစွာချင်းဆိုတာဘယ်အချိန်မှာပေါ်လာလဲအခက်ခဲဖြစ်တဲ့အချိန်မှာသူရဲကောင်းကပေါ်လာတယ်မဟုတ်လားအဲ့လိုမျိုးပဲဆက်ဆက်မှုစီးပွားတာတကယ်စစ်မှန်တဲ့အောင်မြင်မှုကိုရနိုင်တဲ့နေရာတစ်ခုပဲဖြစ်ပါတယ်ခင်ဗျစီးပွားတကယ်ကိုလူအများကိုနော်အောင်မြင်အောင်လမ်းပြတင်ပြပေးတဲ့ခေါင်းဆောင်တယောက်ဖြစ်တဲ့ SNA လို့ခေါ်တဲ့ Successful Leadership Academy ခေါင်းဆောင်ကောင်းမြတ်များစွာကိုလည်းငွေထုတ်ပေးနိုင်တဲ့သင်တန်းတွေကိုလည်းဖွင့်လှစ်နိုင်ခဲ့တာဖြစ်တယ်။ဒါဆိုရင်မိတ်ဆွေတို့အတွေ့အကြုံရှိပေမဲ့လည်း Company Pension အူကအတွေ့အကြုံကောင်းတွေရှိပြီးတော့ Lesson ကန်တင်ပြပေးတာဖြစ်တဲ့အတွက်မိတ်ဆွေတို့မလုံနိုင်ဘူးလား။ဒါဆိုရင် Company Pension အူကိုမိတ်ဆွေတို့တကယ်ဂုဏ်ပြုတယ်ဆိုရင်လက်ခုပ်စာကြေးလေးထပ်မှပြီးတော့ကြားကျင်ပါရစေ။နောက်ထပ်ဒုတိယအချက်နောက်တဲ့ဒုတိယအချက်ကတော့ကုမ္ပဏီကိုရွေးချယ်တဲ့နေရာမှာအရန်အရေးကြီးဆုံးပဲတချို့ကုမ္ပဏီဆိုဖွင့်လှစ်တာကြပြီဒါပေမဲ့ယုံကွဲတွေမရှိဘူးဒီနေရာပဲဒီနိုင်ငံပဲမဟုတ်လားခင်ဗျဆက်ဆက်မို့ကုမ္ပဏီမှာဆိုလို့ရှိရင်အခုယုံကွဲပေါင်းအများကြီးရှိတယ်နိုင်ငံချင်းနိုင်ငံကိုထိုးပေါက်နိုင်ခဲ့တယ်ထိုင်းမြန်မာလာအိုကမ္ဘောဒီးယားဗီယက်နမ်မလေးရှားစင်ကာပူဖိလစ်ပိုင်ဆိုပြီးတော့ထိုးပေါက်နိုင်ခဲ့တယ်နောက်ထပ်အခုကျွန်တော်တို့ထပ်မှပြီးတော့ထိုးပေါက်မဲ့ဂန်ဒါတို့ဟိုအာဖရိကတိုက်တွေပဲထိတော့သွားပြီးတော့ထိုးပေါက်တော့မှာဖြစ်တယ်ခင်ဗျဟိုးနောက်ထပ်အိန္ဒိယတို့အင်ဒိုနီးရှားတို့စတဲ့နိုင်ငံပေါင်းစုံလည်းထိုးပေါက်နိုင်အောင်မကောင်းလားခင်ဗျမြန်မာပြည်မှာဆိုလို့ရှိရင်ယုံကွဲ၅ယုံကွဲရှိတယ်အခုထိုင်းနိုင်ငံနဲ့တခြားနိုင်ငံတွေမှာဆိုလို့ရှိရင်ယုံကွဲပေါင်းစုစုပေါင်း38ယုံကွဲကျော်လာပြီပြီးရင်လည်းအခု stock kit တွေလည်းအများကြီးပဲရှိတယ်မြန်မာပြည်မှာလည်းအများကြီးပဲရှိတယ်ပြီးရင်ဒါလွန်ခဲ့တဲ့ရက်ပိုင်းတည်းမှာပဲဖိလစ်ပိုင်နိုင်ငံမှာလည်းယုံကွဲအသစ်ဖွင့်ထားတယ်အိုးကုမ္ပဏီကတော့အများတမ်းပဲရှေ့ကိုပြေးမနေဘူးလားပြန်ဝစ်ဆောင်ဆိုတဲ့ဆက်ဆက်မှုစီးပွားရေး7နှစ်တွင်းမှာအောင်မြင်မှုအသစ်တွေကိုဆက်လက်ပြီးတော့ယူမယ်ဆိုတဲ့အိုင်ဖလာအပြင်းနဲ့ရှင်းဆက်ပြီးတော့အောင်မြင်မှုအသစ်တွေယူမယ်ကုမ္ပဏီတခုလည်းဖြစ်ပါတယ်ခင်ဗျ။အိုးတချို့ကုမ္ပဏီတွေဆိုရင်7နှစ်တောင်မခံဘူးမဟုတ်လား။ဆက်ဆက်မှုကုမ္ပဏီက7နှစ်တွင်းမှာအောင်မြင်မှုအသစ်နဲ့ခံလာပြီ။နောက်တစ်ထပ်မှပြီးတော့အောင်မြင်မှုအသစ်တွေကိုဆက်ပြီးတော့ယူမယ်ခင်ဗျ။ကုမ္ပဏီကတော့ရေရှည်ခံမှမရှိမနေဘူးလား။ရှိနေတယ်ရုံးခွဲတွေလည်းအများကြီးပဲရှိတဲ့အခါမှာစီဝါကြီးလုပ်တဲ့သူတွေလည်းအရန်တမ်းအဆင်ပြေတယ်ဖေးနိုင်ငံပါပဲနေနေကျွန်တော်ယုံကြည်တာကအနာကတ်မှာကျွန်တော်တို့အိမ်ဘေးနားမှာဆက်ဆက်မှုရောက်လာလိမ့်မယ်ခင်ဗျအဲ့လောက်ကြီးယုံကြည်တာမကောင်းလားကောင်းတယ်ရုံးခွဲတွေအများကြီးရှိတဲ့ပြင်ပစ္စည်းတွေလည်းအများကြီးပဲရှိတယ်ပြီးရင်မိတ်ဆွေတို့ပစ္စည်းတွေလာပြီးတော့ဝယ်တဲ့အခါမှာယုံတွေလာတဲ့အခါမှာမိတ်ဆွေတို့ကိုဝင်ဆောင်မှုပေးမဲ့စည်းရေးမတွေမရှိဘူးလားအများကြီးပဲရှိတယ်ဝင်ဆောင်မှုပေးမဲ့စည်းရေးမတွေဆိုရင်မချောဘူးလားအောက်မှာချောတယ်ချောတယ်လာလဲလာတယ်သဘောလည်းမကောင်းလားကောင်းတယ်ပစ္စည်းတွေဝယ်တဲ့အခါမှာလည်းမိတ်ဆွေတို့က pick and pay ဆိုတဲ့ပုံစံမျိုးပဲဘားကုတ်လေးပြပြီးတော့ရှင်းနေထည့်ပြီးဝယ်သွားရုံပဲမလွယ်ဘူးလားခင်ဗျ shopping center တွေမှာဈေးဝယ်တဲ့ပုံစံမျိုးပဲပြီးရင် meeting ခန်းတွေလည်းရှိတယ်အခုမိတ်ဆွေတို့လာပြီးတော့ပညာသင်ရတာပတ်စံပေးရလားမပေးရဘူးရေတွေမီးတွေမိတ်ဆွေတို့ free မသုံးရဘူးလားဒါပေမဲ့မိတ်ဆွေတို့ရင်းနှီးထုတ်စရာလိုလားခင်ဗျဒီခုံတွေဝယ်တာမိတ်ဆွေတို့ပတ်စံဆိုင်စရာလိုလား
Tapi mesro siwa ini lo awam dah wujud macam kau yara wingwinga mesro aku lo juga macam ni. Piamida jenis siam lo. Ada jenis mana mula api wa pihara. Pih nasi uyesi ada sekarang komuni pasien dia setup eh. Ayah ini macam la. Tiada komuni pasien dia setup macam kamu sejauh siwa lo ada sembilan la. Komuni pasien dia orang Thailand lo mula pihara macam ni. Pride asal api wa si de. Pih lo amnya aku pekan eh sunce de. Tiada amnya dah mushi de komuni tu kupi de. Pasien ni kat dekat lo dah setup. Kamu suhi, cuman lo pelawa awamin cini bersih. Kau tahu ni, saya tak mengkamu suhi sembilan lah. Tadah memang kamu ni cacing awal cawing ah. Eri usah ni, kau tahu ni, kamu ni pansi ni, saya tak mengkamu cacing jarap je. Sebab mau kamu ni pansi ni suhi, saya tak kamu biro pray dah saya biar wasi de. Kamu ni pansi tau dah suri suhi. Tadah kau nak cai, akam free nele sekutamu season amira melai biro kutabi de. Makau lah kamyah. Aye, no masuk ni mana yang mampir di foundation ni masuk ni ludaan ke bule, ye beri masuk ni sini tu ayau biro, korang kau jatuh ayau biro, ludaan ke komuni pansi ni berapa hari kau ni? Nampak biar me komuni pansi ni jangan mampir dah, belau di sini so ini, wang wang ye pilih dari ni tercium di lah kau ni? Komuni pansi ni malu sudah hari kau ni? Ayau di sini dah, nasi lumiu mukwa jawab ni, dekat kau pray dah se, apa yang wasi dek komuni pansi ni lalu abis lagi kau ni, kau makan lah. Tetapi dah tu dia milih mah, ah milih komuni ya, yesi kau mahu sih ya lah, cerau di ni amat jila. Sebab mau komuni ya, TDS is orang Thai Dara Selling Association amat segu yasi dari komuni itu kubeh sih barek mah. Biye Thai naga mah, pertama uzo nawa makin nama mahachon sura amat seg amya apa yang komuni sura amat segu le yasi dari apa sih? Biye satu tu thaukan jadi le amya apa yasi dari makau lah. Bih sasa mau komunia, nama makan ini amyaji dia mama, aku ini udah setor share suwe komuniti ku lepas barek mian.